တရုတ်နိုင်ငံဗန်နိုင်ဝင်းဆောင်ကကုမ္ပဏီဖြစ်တဲ့ Jung Rong International Trust Corporation ကစတောင်းငွေကြီးစာချုပ်လိုမျိုးရင်းနှီးမြှုပ်နှံမှုဆိုင်ရာထုတ်ကုန်များတော့ငွေပေးချေရန်ပြတ်ကွက်ခဲ့မှုနဲ့တူအိမ်စိမ်းလုံးများကျဆင်းနေကြောင်း Rider သတင်းတွင်ဖော်ပြထားပါတယ်။အဆိုပါအိမ်စိမ်းလုံးများကျဆင်းနေမှုကြောင့်စီးပွားရေးပြန်လည်ထိုးထောင်မှုမှာတိုးတက်မှုအနှံ့ငယ်လာရှိနေတယ်။အိမ်ရှာမီကဏ္ဍမှာအကြမ်းတမ်းများဖြစ်လာပြီးစိုးရိမ်မှုများကိုပုံပုံမြင့်တက်စေခဲ့ပါတယ်။Jung Rong International Trust Corporation ကအစင်လာရကြီးမားတဲ့အင်ချမ်းမင်းစုကမှပါဝင်လေးရှိပြီးပြီးခဲ့တဲ့နောက်ကုန်ပိုင်းကလေးကဒါဆင်နဲ့ချီတဲ့ရင်းနှီးမြှုပ်နှံမှုဆိုင်ရာထုတ်ကုန်များပေါ်ဝယ်ပေးခြင်းပြက်ကွက်ခဲ့ကြောင်းထိပ်တည်းရရှိသူကရင်းနှီးမြှုပ်နှံသူများကိုပြောကြားခဲ့ပါတယ်တရုတ်ရဲ့ဒေါ်လာ3ထရီလီယံတန်ဖိုးရှိတဲ့အပြိုင်ပန်စနစ်ကဏ္ဍကဗီဒန်ရဲ့စီးပွားရေးလောက်ကြီးမားပြီးအင်ချမ်းမင်းစည်းကွက်နဲ့ကြီးမားစွာဆက်ဆက်ပါဝင်နေမှုကြောင့်စိုးရိမ်မှုများမြင့်တက်စေခဲ့ပါတယ်အဲ့ဒီတော့ပြီးခဲ့တဲ့နှစ်အတွင်းကျယ်ပြန့်လာတဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုတွေအန္တရာယ်များကိုဖြစ်ပေါ်စေခဲ့ပါတယ်။ရင်းနှီးမြှုပ်နှံသူများကငွေကြီးစာချုပ်များနဲ့ထိတွေ့လုံဆောင်မှုရှိခဲ့ခြင်းမှာအပြိုင်ပန်စနစ်အတွင်းအကျွေးဆက်ရန်ပြက်ကွက်များကအကြောင်းမှဖွယ်တက်ရောက်များကိုပုံပုံမြင့်တက်စေနိုင်ပါတယ်။တရုတ်ဆိုရဲခိုင်မာတဲ့စီမံချက်များမရှိတဲ့အချိန်မှာငွေကြီးပေးချေရန်ပြက်ကွက်မှုကရခိုင်ကလေးကခိုင်မာမှုရှိတော့တဲ့စားသုံးများရဲ့ယုံကြည်ချက်ကိုပုံပုံထိခိုက်မှုရှိစေနိုင်ပါတယ်။အဲ့ဒီချိန်တော်တွင်တရုတ်ရဲ့အိမ်စည်းကွက်ကလည်းမျှော်မှန်းထားတဲ့ပမာဏနဲ့ပုံပုံကျဆင်းခဲ့ပြီးဖွံ့ဖြိုးတိုးတက်မှုခံမှန်းချက်ကိုလည်း၄၀မှ900ကိုင်တော့မှ၄၀မှ900ကိုင်တော့လျှော့ချခဲ့ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကဘိုးပိုင်းရဲ့အသွုံးလုံးများလျှော့ချမှုကအောက်ကိုတရည်ကျဆင်းနေတဲ့စီးပွားရေးကိုပြန်လည်တက်မစေရန်လုံလောက်ချင်းမရှိခဲ့ကြောင်းကျွမ်းကျင်သူများကပြောကြားခဲ့ပါတယ်။စားသုံးသူအများစုနဲ့အသေးစားစီးပွားရေးလုပ်ငန်းများကစီးပွားရေးကျဆင်းမှုကာလအတွင်းစီးပွားရေးထိခိုက်မှုများကိုရခိုင်ကလေးကခန်းစားခဲ့ရဖို့ရှိပါတယ်။အဲဒီနောက်လူငယ်အလုံးလက်မဲ့နှုန်းက27ရာခိုင်နှုန်းထိမြင့်တက်ခဲ့ပြီးစီးပွားရေးထွေထွေဈေးနှုန်းများကျဆင်းခြင်းကြောင့်ကုမ္ပဏီများရဲ့အမျက်ဖွယ်များပေါ်ဖိအားများတက်ရောက်စေခဲ့ကြောင်းစီးပွားရေးပညာရှင်များကပြောကြားခဲ့ပါတယ်။ဇွန်လအတွင်းကလည်းတရုတ်ရဲ့အိမ်အသစ်ဈေးနှုန်းများကကျဆင်းခဲ့ပြီးလလအိမ်ဈေးကျဆင်းမှုက3,200ကိုင်လုံးရှိခဲ့ကနှစ်လိုက်ကျဆင်းမှုက3,100ကိုင်လုံးရှိခဲ့ကြောင်းတရုတ်အမျိုးသားစည်းစိမ်ရေးဘျူရို MBS ရဲ့စည်းစိမ်ရေးများတွင်ဖော်ပြထားပါတယ်။